မင်္ဂလာပါရှင် CNI သတင်းဌာနရဲ့ဧပြီလ5ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကဖက်ဒရယ်နိုင်ငံများရဲ့ဖွဲ့စည်းတည်ဆောက်မှုများလေ့လာရေးအဖွဲ့ကို NASA ကဖွဲ့စည်းလိုက်တဲ့ဆိုတဲ့သတင်းရုရှားသံတမန်အယောက်40ကိုဂျာမနီကနှင်ထုတ်ခဲ့တဲ့ဆိုတဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အာကစားသတင်းအကြောင်းအရာတွေကိုရှုစားရမှာပဲဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ဖက်ဒရယ်နိုင်ငံများရဲ့ဖွဲ့စည်းတည်ဆောက်မှုများလေ့လာရေးအဖွဲ့ကို NASA ကဖွဲ့စည်းလိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်နိုင်ရေးအတွက်ဖက်ဒရယ်ပြည်ထောင်စုနိုင်ငံတွေရဲ့ဖွဲ့စည်းတည်ဆောက်မှုတွေကိုလေ့လာပြီးအကြံပြုချက်ရေးတာပြုစုရေးအဖွဲ့ကို NASA ကမှဖွဲ့စည်းခဲ့ပါတယ်။အဲ့ဒီအဖွဲ့ကိုဒုတိယပို့ချုပ်ကြီးအေဝင်းကိုအဖွဲ့ကောင်ဆောင်ဖြစ်တာဝန်ပေးအပ်ခဲ့ပြီးပို့ချုပ်တင်မဝင်ပို့ချုပ်ကြီးအောင်ကျော်ထွန်းပုံမှုနေဟင်းတို့ကိုအဖွဲ့ဝင်တွေအဖြစ်တာဝန်ပေးအပ်ခဲ့ပါတယ်။NASA ကအိန္ဒိယတမရနိုင်ငံ၊ဩစတြေးလျနိုင်ငံနဲ့ Nepal Federal Democratic တမရနိုင်ငံတို့ရဲ့ဖွဲ့စည်းပုံအခြေခံဥပဒေတွေကိုလေ့လာဆန်းစစ်ဖို့လေ့လာတွေးရှိချက်တွေနဲ့ပြည်ထောင်စုအစိုးရနဲ့ပြည်내အစိုးရတွေရဲ့အာဏာခွဲဝေမှုတွေပြည်내တွေမှာအခြေခံဥပဒေရေးဆွဲပြဋ္ဌာန်းမှုစနစ်လွတ်တော်အစဉ်စဉ်ဖွဲ့စည်းထားမှုတွေကိုအသေးစိတ်ပြုစုရန်လို့ပြောထားပါတယ်။ Federal Democracy နိုင်ငံတည်ဆောက်ဖို့ဥတည်နေတဲ့ဟာတရားစီဖို့အဖွဲ့ဖွဲ့တဲ့အတွက်ကြိုးဆိုကြောင်းအဲ့ဒီအဖွဲ့မှာတင်ပြလာတဲ့အချက်လက်တွေကိုအခြေခံပြီးဖွဲ့စည်းပုံအခြေခံဥပဒေတစ်ခုကိုရေးဆွဲတင်ကြောင်းရခိုင်ဥဆောင်ပါတီမှဥက္ကဋ္ဌဒေါက်တာအေးမောင်က CNN သတင်းဌာနကိုပြောပါတယ်ခုနကျားတို့ပြောတဲ့အဖွဲ့အဖွဲ့တွေဆိုရင်အဲ့ဒီနိုင်ငံတွေနဲ့ပတ်သက်လို့သူရိတနာပြုတဲ့အဖွဲ့ကတပွဲပို့ဗျာဟုတ်ပြီလားအဲ့ဒီဥမာနီပိုးရိုအိန္ဒိယရိုရဲ့နော်ဖက်ဒရယ်နဲ့ပတ်သက်တဲ့ဖွဲ့စည်းပုံအခြေခံဥပဒေအချက်လက်တွေကဘလို့ဘလို့ဩစတြေးလျကဘလို့ဘလို့ဆိုရာလေးကိုစုစည်းပြီးမှတင်ပြတဲ့အဖွဲ့ကတဖွဲ့เนาะ2007ဖွဲ့စည်းပုံအခြေခံဥပဒေကအချက်လက်လေးတွေခုနကရလာတဲ့ခုနအဖွဲ့ကတင်ပြလာတဲ့အဖွဲ့အချက်လက်လေးတွေကိုစုစည်းပြီးမှဖွဲ့စည်းပုံတစ်ခုကိုပြည်ပြည်ပြင်းပြင်းရေးဖို့ကနောက်တဖွဲ့ပညာရှင်များပါတဲ့နောက်တဖွဲ့အဲ့ဒါမျိုးเนาะ SSC ဘက်ကအခုလက်ရှိအကျဉ်းချက်ထဲမှာเนาะ SSC ဘက်ကလိုချင်တဲ့ Federal Democracyနိုင်ငံတို့ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုကိုဘလို့ရေးဖို့အတွက်အစီအစဉ်ရှိတယ်ဆိုတော့အစီအစဉ်ပို့ဗျာခေတ်စကားနဲ့ပြောရင်တော့ road map ပို့နော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာ road map ကဘလို့ဘလို့ဆိုတာကို SSC ဘက်ကကြိုးကြီးညာရင်ပို့ကောင်းတယ်အခုနောက်ဖွဲ့တဲ့အဖွဲ့ကနံပါတ်1ပို့ဗျာနံပါတ်2ကအဲ့ဒီကရတဲ့အချက်လက်လေးမျိုးကိုဟာလာဘလို့စုစည်းမယ်လက်ရှိ2007ဖွဲ့စည်းပုံကအချက်လက်တချို့ကိုဘလို့ပေါင်းအောင်လုပ်မယ်နော်အဲ့ဒါမျိုးနဲ့နော်ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုရေးဆွေးနိုင်အောင်ပို့လက်ရှိမြန်မာနိုင်ငံရဲ့အခြေအနေဟာအခြားနိုင်ငံတွေရဲ့ Federal ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေတွေကိုလေ့လာနေုံများနဲ့အချိန်မမီတော့ကြောင်းဒိုင်းနာလက်နက်ကင်ဖွဲ့စည်းတွေတတိပညာရှင်တွေနဲ့ပူးပေါင်းပြီးရလာတဲ့အချက်လက်တွေကိုအခြေခံကဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွေးတင်ကြောင်း၎င်းကပြောပါတယ်အဲ့ဒီလေ့လာရေးအဖွဲ့ကိုမြန်မာနိုင်ငံနဲ့ကိုက်ညီတဲ့ပြည်ထောင်စုနဲ့ဒိုင်းဒေသကြီးပြည်နယ်တွေအကြားအာဏာခွဲဝေနိုင်မယ့်နိလန့်တွေလွတ်တော်အစဉ်စဉ်ဖွဲ့စည်းနိုင်မယ့်အနေအထားတွေကို2008ခုနှစ်ဖွဲ့စည်းပုံနဲ့ချိန်ထိုးပြီးအကြံပြုရေးသားတင်ပြရန်ပါချိပါတယ်လက်ရှိမြန်မာနိုင်ငံမှာဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရေးလက်နက်ကိုင်အဖွဲ့အစည်းတွေတက်မတော်နိုင်ငံရေးပါတီတွေဒီမိုကရေစီအင်အားစုတွေအရက်ဖက်အဖွဲ့အစည်းတွေစတဲ့အစုအဖွဲ့အတိအကျကကြိုးပမ်းလျက်ရှိနေပါတယ်ဘဟုပိုင်းရဲ့ငွေကြေးမှုဝါဒအတွက်ကြောင့်ပြည်ရင်းကပဲစင်းုံတွေထပ်မံကျဆင်းနိုင်တယ်လို့ကုန်သည်တွေကပြောဆိုထားပါတယ်။တရင်အပြည့်စုံကိုလည်းကြည့်လိုက်ကြရအောင်ပါ။မြန်မာနိုင်ငံတော်ဘဟုပိုင်းကနိုင်ငံသားသုံးဦးအဖြစ်ရရှိထားတဲ့ဝင်ငွေတွေကိုတရက်အတွင်းရောင်းချရမှာနဲ့အမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1850ကျပ်နဲ့လဲလှယ်ရောင်းချရမယ်လို့သတ်မှတ်လိုက်တာကြောင့်ပြည်တွင်းပဲစစ်ကွက်ပေါ်တရက်မှုရှိခဲ့ပြီးပဲစိနှုံးတွေကျဆင်းခဲ့တယ်လို့သိရပါတယ်။ဘိုးပန်ရဲ့ထုတ်ပြန်ချက်ကြောင့်ပို့ကုန်လုပ်ငန်းရှင်တွေနစ်နာမှုတွေရှိလာတာကြောင့်ပဲဝယ်ယူမှုတွေနှေးကွေးသွားတယ်လို့ပြည်တွင်းပဲစိနှုံးတွေကလည်းကျဆင်းသွားခဲ့ကြောင်းထပ်မံကျဆင်းနိုင်တယ်လို့အေယာကုံတွေမှုပဟိုဌာနရဲ့တာဝန်ခံဦးနေဝင်းစိုးက CNI တရင်ဌာနကိုပြောပါတယ်။ဒေါ်လာကိုဒီမှာငွေ1400မင်းချိနိုင်တော့လေ400ကျောင်းရမယ်400ရောက်ရအီးလဲတဲ့မှာကြက်ငွေလဲတော့အကောင်ဟောင်းလဲဝယ်သွားမယ်ဒီငွေကိုလဲတော့ငါကြက်ငွေလဲချက်ချင်းထုတ်ပေးဖို့ဆိုတာကအရင်တိုင်းမဲ့တပတ်ကိုသိမ်းပြရတော့ဆိုအဲ့ကန်တက်ချက်ကြီးနေမယ်ထုတ်ရလို့ဆိုချက်ကလည်းဒီ expo site ကတော့လည်းငွေကျက်သွားတယ်တဲ့ပေါ်ကြီးအဲ့ဒါကတော့တင်ပို့ကောင်းနေဖို့ဆိုရည်တရလေခဏခဏတော့ရဆိုင်နေတယ်ပို့ဒါတော့တေးတော်နေတဲ့ပေါ်ကြီးအဲ့ဒါကတော့အဲ့တော့ဒီတော့လည်းအလူရုပ်ဝင်တာလေအဲဒီဖေးဖွင့်ဝင်ရေးတာကြီးထိုးကြတော့တယ်ဂျိုင်းနေမှာရောအယောင်းဝင်မှာထိုးကြတော့တယ်ပဲစီကတကြီးကြီးကြတာ
အခုလည်းဟိုပြီးခဲ့တဲ့ဟိုတာဖြစ်တဲ့9000ကျွာလောက်ရှိတာပေါ့နော်9000ကျွာ9000ကျွာလောက်ရှိတယ်ဒီရက်ကတော့ဒီနေ့မနေ့ကကြည့်ရတာ4000ကျွာ4000 4000 4000ကျွာအဲ့ဒီပါတည်နေတယ်ဒါဖြစ်နေနည်းနည်းတော့စက်ကြီးချနိုင်လို့ခင်ဗျာဘိုးဘန်ရဲ့နိုင်ငံသားသုံးွေမူဝါဒအစ်ထွက်ရှိလာပြီးတဲ့နောက်ပြည်တွင်းပိတ်ဆက်ကွက်အတွင်းမှတ်ပဲတတန်းကိုတတိုင်းနီးပါးထိစိန်နှုန်းကျဆင်းမှုတွေဖြစ်ပေါ်ခဲ့ကြောင်းယနေ့မှာကျပ်4000အနည်းငယ်ပြန်လည်မြင့်တက်လာတာကိုပိတ်ဆက်ကွက်အတွင်းကနေသိရပါဗျ။မန္တလေးပိတ်ဆက်ကွက်အတွင်းမှာလည်းပဲတင်ပို့မဲ့ကုန်တွေတွင်နိုင်ငံသားငွေကြေးမူဝါဒအပြောင်းလဲကြောင်းပဲဝယ်ယူမှုနှေးကွေးနေတယ်လို့မန္တလေးကုန်စည်တိုင်းဒုတိယဥက္ကဋ္ဌဦးညွတ်ဝေကပြောပါဗျ။အဲ့တော့ဟောကကျွန်တော်တို့အိတ်ဖို့ပေါ့နော်အိတ်ဖို့ပဲဒီကအနီနဲ့ဝယ်ရတာလေးရှိတယ်အနီကပြေနော်အပြင်မောင်စီကနားမှာကြတော့ပြည်တယ်အခုကိုယ်ပိုင်ထုတ်ပြန်150ဆိုမှကျတော့နည်းနည်းလေးတောက်ကြည့်တဲ့သဘောမျိုးလေးမဝကြတာလေးရှိပါတယ်အဲ့ဒါလေးပါပဲဒါပေမဲ့ဟိုတကယ်တော့ဘကလို့လို့ဝယ်ရမှာရောဟာပြည့်ရရှိတာပြီးတော့လည်းပြန်ပြီးဝယ်ရမှာပေါ့နော်ပြပဝယ်လိုအားရှိတဲ့မက်ပဲဆေးနှုံအပြင်ပဲဆင်းငုံဆေးတွေကလည်းမူလပေါက်ဆေးထက်တံံကိုကျက်8000နီးပါးအထိကျဆင်းတွားခဲ့တယ်လို့ပဲဆေးကွက်အတွင်းကနေသိရပါဗျ။ပဲတွေကိုအေရော်တိုင်းဒေတာကြီး၊ဘကိုးတိုင်းဒေတာကြီး၊မကွေးတိုင်းဒေတာကြီးနဲ့မန္တလေးတိုင်းဒေတာကြီးတို့မှအများဆုံးစိုက်ပျိုးကြတယ်လို့သိရပါဗျ။UNESCO ဝန်ထမ်းရေးအတွက်မြောက်ဦးမှာရှိတဲ့ကျူးကျော်တွေကိုအပိဖယ်ရှားသွားမယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ကမ္ဘာရှေးဟောင်းယဉ်ကျေးမှုအမွေအနှစ် UNESCO ဝန်ထမ်းရေးအတွက်အော်တိုဘာလမတိုင်ခင်မြောက်ဦးမြို့ရှေးဟောင်းစည်တီပထိုးတွေမှာရှိတဲ့ကျူးကျော်တွေကိုအပြီးဖေရှားမှာဖြစ်တယ်လို့ရှေးဟောင်းသုတေသနနဲ့အမျိုးသားပြတိုက်ဦးစီးဌာနမြောက်ဦးဌာနခွင်မှသိရပါဗျ။အခုနဲ့စက်တင်ဘာအော်တိုဘာလလောက်မှာပညာရှင်တွေကကွင်းစင်စစ်ဆေးမှာဖြစ်တဲ့အတွက်အဲ့ဒီမတိုင်ခင်အပြီးဖေရှားဖို့စီမံကိန်းရထားတယ်လို့ရှေးဟောင်းသုတေသနနဲ့အမျိုးသားပြတိုက်ဦးစီးဌာနမြောက်ဦးဌာနခွင်မှညွှန်ကြားရေးမှူးဦးကြည်ခင်က CNI သတင်းဌာနကိုပြောပါဗျ။ဘာလို့လဲဆိုတော့ဟိုဟာတချို့ကြောက်လည်းပတ်စံရှိလို့ကျူးတာရှိလို့တချို့ကြောက်လည်းနေရမရှိလို့ကျူးတာရှိတယ်။အဲ့ဒါတွေအတွက်ကိုလည်းဒါကျွန်တော်တို့ဟိုဟာပေါ့ပြည်နယ်ဆိုရတို့ပြင်ပြပြီးတော့ကျွန်တော်တို့ဒါသူတို့ကြည့်ကြော်မှုတွေမရှိစေရေးအတွက်ရှင်းလင်းဖယ်ဆက်ဖယ်ရှားသွားမှာပါ။အဲ့ဒါတွေကလုံးဝမညှို့ညွတ်ပါဘူး။မညှို့တဲ့အတွက်ကျွန်တော်တို့ဆောင်ရမှာပါ။ဟိုဟာတော့ဗောဗျာကိုဗစ်ကာရာတို့ဟာတို့ကအဲ့အဲ့ဒီမှာမစိုးနေတာဗောလေ။မြောက်ဦးမြို့ရှေးဟောင်းစည်တီပထိုးတွေမှာရှိတဲ့ကျူးကျော်နေအိမ်တွေဟာအခုအစ်စ်ရောက်ရှိလာတာမဟုတ်ပဲအရင်ရှိနေတဲ့ကျူးကျော်တွေဖြစ်ကြောင်းအဲ့ဒီကျူးကျော်တွေဟာရှေးဟောင်းနေရာတွေမှာနေနေကြတာဖြစ်ပြီးယာယီနေအိမ်တွေဆောက်လုပ်ပြီးနေထိုင်နေကြတာဖြစ်ကြောင်းလည်းသိရပါဗျ။လက်ရှိမြောက်ဦးမြို့မှာရှိတဲ့ကျူးကျော်တွေထဲမှာနေစရာရှိပြီးကျူးကျော်နေထိုင်သူ200ကျော်ရှိကနေစရာမရှိဖြစ်ပြီးကျူးကျော်နေထိုင်သူ100ကျော်ရှိကြောင်းမြောက်ဦးဒေသခံတဦးကပြောပါဗျ။ပြီးခဲ့တဲ့လကအီတလီနိုင်ငံသားပညာရှင်ကမြောက်ဦးမြို့ UNESCO ဝန်ထမ်းရေးအတွက်စီကံမဲ့အမိုက်စွန့်ပစ်နေမှုတွေကြောင့်အခက်အခဲတွေရှိနိုင်ကြောင်းအကြံပြုခဲ့တဲ့အတွက်ကြောင့်အခုအခါမှာအပတ်စဉ်အမိုက်ကောက်တဲ့ကမ်ပိန်းပြုလုပ်မှာဖြစ်တယ်လို့လည်းညွှန်ကြားမှုဦးကြည်ခင်ကပြောပါတယ်။အမိုက်ကမ်ပိန်းစနေပြီ။ကျွန်တော်အပတ်စဉ်စနေနေ့တိုင်းဒါကျွန်တော်တို့ဒါရှင်းလင်းဖယ်ရှားသွားမှာ။ပညာလည်းပေးမယ်။ပညာလည်းပေးရင်လည်းဟိုဌာနဆိုင်ရာတွေလည်းအကုန်ဝိုင်းပြီးတော့ကူညီရမယ်။အဲ့ဒီစီမံချက်ကိုချတာပါ။အဲ့ဒါအဲ့ဒီစီမံချက်ပြီးသွားရင်အဲ့ဒီမှာကျန်တဲ့အပြိုင်ပဲဖြစ်ဖြစ်ပေါ့ဗျာအဆင်ပြေတဲ့အချိန်မှာဒါကျွန်တော်တို့ကဒီလိုမျိုးရှင်းလင်းဖယ်ရှားလို့ရအောင်ဆောင်ရွက်သွားပါမယ်မြောက်ဦးဒေသကိုကမ္ဘာရှိဟောင်းအမွေနှစ်ရှင်တင်သွင်းနိုင်ရေးအတွက်အစိုးပြုလာမှုကြောင့်2021ခုနှစ်ဒီဇင်ဘာ30ရက်ကတင်သွင်းခဲ့တာဖြစ်ပြီးအဲ့ဒီအစိုးပြုလာမှုကြောင့်တင်သွင်းထားမှုကိုပြည်သက်နိုင်ငံပါရီမြို့မှာရှိတဲ့ရုံးချုပ်ကလက်ခံထားပြီးဖြစ်ပါတယ်မြောက်ဦးဒေသကိုလာမယ့်2023ခုနှစ်မှာကမ္ဘာရှိဟောင်းယဉ်ကျေးမှုအမွေအနှစ် UNESCO ဝင်းဝင်းဝင်းဆုံးဖြတ်မှာလည်းဖြစ်ပါတယ်မြောက်ဦးဟာရခိုင်သမားရဲ့ထင်ရှားတဲ့ရှေးဟောင်းအမွေနှစ်တွေစုဝေးတရှိရာမြို့တော်တစ်ခုဖြစ်တဲ့အပြင်ဒညဝတီဝေတာလီလေးမြို့မြောက်ဦးစတဲ့ခေတ်ကြီးလေးခေတ်အနက်နောက်ဆုံးခေတ်ဖြစ်ကလွန်ခဲ့တဲ့နှစ်ပေါင်း1000ခန့်ကရခိုင်ပြည်တွေတည်ထားခဲ့တဲ့ရှေးဟောင်းအမွေနှစ်တွေတရှိပါတယ် CNI သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုလည်းဆက်လက်ရှုစားရမှာပဲဖြစ်ပါတယ်ရုရှားတပ်တမအယောက်40ကိုဂျာမနီကနှင်ထုတ်ခဲ့တယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ဂျာမနီနိုင်ငံ၏သူ၏နိုင်ငံအတွင်းရှိရုရှားတပ်တမအယောက်40ကိုမလိုလားအပ်တဲ့ပုံကူများဖြင့်ကျင်းညာခဲ့ပြီး9ရက်အတွင်းပြည်တွင်းမှထွက်ခွာကြရန်အတိပေးခဲ့တယ်လို့အာဒီသတင်းဌာနကရေးသားဖော်ပြထားပါတယ်။ကျွန်တော်တို့ရဲ့လွတ်လပ်မှုနဲ့လူအဖွဲ့အစည်းတွင်စီးလုံးညီညွတ်မှုကိုစန့်ကျင်လုပ်နိုင်တဲ့ရုရှားတပ်ရုံးမှလူပုဂ္ဂိုလ်တချို့ကိုမလိုလားတဲ့ပုံကူတွေအဖြစ်ကျင်ညာဖို့ဆုံးဖြတ်ခဲ့ပါတယ်လို့ဗာလင်အစိုးရနိုင်ငံသားရေးဝန်ကြီးအန်နာလီနာဘေးပေါကာအေဗရာ၄ရက်နေ့တွင်ပြောကြားခဲ့ပါတယ်။ကျွန်တော်တို့ကသူတို့ကိုတီးခတ်လို့မရတော့ဘူးလို့သူကဆက်လက်ပြောကြားခဲ့ပါတယ်။တန်တမန်ရေးရာ300ရာ
လိုလားတဲ့ပုံကူများလို့ဖော်ပြရင်ထုတ်ပယ်ခြင်းနှိမ့်ထုတ်ခြင်းကိုဆိုလိုခြင်းဖြစ်ကြောင်းအာဒီတရင်တွင်ဆက်လက်ရေးသားထားပါတယ်။အဆိုပါဆုံးဖြတ်ချက်ကိုဧပြီလ4ရက်နေ့မော်ရယ်ပိုင်းတွင်ဂျာမနီဆိုင်ယာရုရှားတန်မတ်ဆာဂျင်နက်စ်ချက်ထန်တို့အကြောင်းကြားခဲ့တယ်လို့အန်နာလီနာဘေးဘော့ကကြေညာခဲ့ပါတယ်။ထို့လို့ကြေညာခြင်းခံရတဲ့ရုရှားတန်မတ်များသည်9ရက်အတွင်းဂျာမနီနိုင်ငံမှထွက်ခွာကြရမှာဖြစ်ပါတယ်။ရုရှားနိုင်ငံသားဝန်ကြီးဌာနမှဝန်ထမ်းများသည်မော်စကိုရဲ့ထောက်လှမ်းရေးအတွက်လောက်ကင်ပေးနေကြတယ်လို့နိုင်ငံအချို့ကတန်လျက်ရှိကြကြောင်းဒေတာတွေမီဒီယာများရဲ့သတင်းဖော်ပြချက်အရသိရပါတယ်။ယူကရိန်းနိုင်ငံဘူချာမြို့မှာထွက်ပေါ်လာတဲ့တပ်ဖွဲ့များသည်ရုရှားကောင်းဆောင်ပိုင်းရဲ့မယုံကြည်နိုင်လောက်သောရက်စက်ကြမ်းကြုတ်မှုများနဲ့ရုရှားဝါဒဖြန့်ချီရေးကိုယုံကြည်သူများအားတက်တည်ပြနေတယ်လို့အန်ဒါလီနာဘေးဘော့ကပြောကြားခဲ့ပါတယ်။ဘူချာမြို့မှာရုရှားတပ်များဆုတ်ခွာပြီးနောက်ကီယက်မြို့စင်ကြီးဘုံတွင်တေဆုံးသူများနဲ့ချီ၍ရှာဖွေတွေ့ရှိခဲ့ပါတယ်။အဆိုပါမြို့ငယ်လေးကိုမကြသေးမီအထိတင်ပိုက်ထားခဲ့တဲ့ရုရှားတပ်ဖွဲ့များတွင်လူအစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေတာဝန်ရှိကြောင်းယူကရိန်းကအပြစ်တင်ထားတော့လဲမော်စကိုကတော့ငင်းဆိုထားပါတယ်။ယူကရိန်းအရေးတွင်အနောက်အစုနိုင်ငံရေးတမများကတစ်ဖက်တည်းဆွဆွဲနေကြတော့လဲအဆိုပါဆွဆွဲချက်များကိုခိုင်မာစေဖို့တိကျအထောက်အထားမရရှိသေးကြောင်းပင်နဂွန်စစ်ဌာနချုပ်ကပြောကြားခဲ့တယ်လို့ရုရှားမီဒီယာတစ်ခုဖြစ်တဲ့ RT သတင်းတွင်ဖော်ပြထားပါတယ်။ငွေကြေးဖောင်းပွားမှုပြဿနာကိုကျော်လွှားဖို့အတွက်အိန္ဒိယဗဟိုဘဏ်ကိုအစိုးရကကူညီမယ်ဆိုတဲ့သတင်းအပြည့်အစုံကိုကြည့်လိုက်ကြရအောင်ပါ။အိန္ဒိယဗဟိုဘဏ်ရဲ့2020ပြည့်နှစ်ငွေကြေးဖောင်းပွားမှုဆိုင်ရာချိုးဖောက်မှုအပေါ်အစိုးရအနေနဲ့ဥရေအရေးယူကိုင်းတွယ်ခြင်းမရှိကြောင်းသတင်းရယူပိုင်ခွင့်တတ်မှတ်ချက်နဲ့အညီသတင်းထောက်များအစည်းအရုံးတရားစီနဲ့အင်ဂျာစီရာတို့ရရှိထားတဲ့စာရွက်စာတမ်းများကပြသလျက်ရှိပါတယ်။ဗန်လုံငန်းအုပ်ချုပ်ရေးမှူးရှိတ်ဒီကာနာဒတ်ဆက်လက်အောက်မှာရှိတဲ့တနင်္ဂနွေလုံးငွေကြေးစနစ်စီမံကိုင်းတွယ်ပေးရတဲ့RBI Reserve Bank of India တွင်2020ပြည့်နှစ်ဇန်နဝါရီလမှစတင်ပါလအတွင်း3လပတ်ဆက်တိုင်းတည်ယဝင်သတ်မှတ်ခဲ့တဲ့ငွေကြေးဖောက်ပွားမှုနှုန်း600ကိုင်းတုံးကိုထိန်းချုပ်နိုင်ခဲ့ခြင်းမရှိဘူးလို့အေဂျင်စီကသတင်းရသိရပါတယ်။ RBI သည်ငွေကြေးဖောက်ပွားမှုရည်မှန်းချက်အတိုင်းပြည့်မီခြင်းမရှိပါကအစိုးရအဖွဲ့အစည်းတို့အကြောင်းကြားစာပေးပို့ပြီးတလာတွဲနှုန်းထားများကိုမူလအတိုင်းပြန်လည်ထားရှိရမယ့်အစီအစဉ်ရေးဆွဲပေးရန်တာဝန်ရှိကြောင်းအိန္ဒိယဥပဒေကပြဋ္ဌာန်းထားပါတယ်။အဲ့ဒီလိုပွင့်လင်းမြင်တာမှုရှိမှလားစီးပွားရေးလုပ်ငန်းများနဲ့နိုင်ငံသားများသည်ငွေကြေးဖောင်းပွားမှုထိန်းချုပ်နိုင်ရေးနဲ့ပတ်သက်ပြီး RBI နဲ့အိန္ဒိယအစိုးရတို့ပေါ်အယုံကြည်ကင်းမဲ့ခြင်းမှတားဆီးနိုင်မှာဖြစ်ပါတယ်။ထို့သောအိန္ဒိယဗန်ဒါရေးဝန်ကြီးနီယာမာလာစီတာရာမန်၏ထောက်ခံချက်ဖြင့်ဗန်ဒါရေးဝန်ကြီးဌာနကဗဟိုဘဏ်ကိုခွင့်ပြုပေးခဲ့ကြောင်းအေဂျင်စီသတင်းဌာနမှရရှိထားတဲ့စာရွက်စာတမ်းများအရသိရပါတယ်။ကာယောဂါကြောင့်ကန့်တတ်ချက်များလောလောဆယ်ဆယ်ချင်းများကြောင့်တတ်မှတ်ထားတဲ့ကာလအတွက်တရားဝင်ငွေကြေးဖောင်းပွားမှုနှုန်းကိုခန့်မှန်းတွက်ချက်ထားခဲ့ကြောင်းတို့ရတွင်အသုံးနှုန်းသတ်မှတ်ရာမှာလက်တွေ့ level တွင်လုံလောက်တဲ့ယုံကြည်စိတ်ချရမှုမရှိခဲ့ကြောင်းဝန်ကြီးဌာနက RBI လို့အတည်ပြုခဲ့ပါတယ်။ထို့သောအဆိုပါနှုံးထားတဲ့ကိန်းဂဏန်းများကိုအဆိုရနဲ့သူ၏စည်ရင်းဌာနအဆင့်အားလုံးတွင်ထောက်ခံချက်ရရှိခဲ့ပြီးတခြားသောစီးပွားရေးဆိုင်ရာအကဲဖြတ်မှုများအတွက်အဆိုရကရည်ညွှန်းအသုံးပြုခဲ့ကြောင်းသတင်းများထွက်ပေါ်နေခဲ့ပါတယ်။အိန္ဒိယဗန်ဒါရေးဝန်ကြီးဌာနအနေနဲ့စိုးရိမ်မှုမှာတိုင်းပြည်စီးပွားရေးပြန်လည်ဦးမော့လာစေရန်ကြီးငွေစေတက်တာနိုင်တဲ့အချိန်တွင်ဈေးနှုန်းတက်ခြင်းများထိန်းချုပ်ရန်ဝေဘန်ကအသုံးအနှုန်းမြင့်တင်တော့မယ့်အရေးဖြစ်ကြောင်းဘန်လောကမှာရရှိတဲ့စာရွက်စာတမ်းများတွင်ဖော်ပြထားပါသည်။အဆိုပါသတင်းများနှင့်ပတ်သက်ပြီးအဂျာစီရာသတင်းဌာနကမေးခွန်းများပေးပို့၍စုံစမ်းခဲ့ရာဘန်လိုင်းဝန်ကြီးဌာနနှင့် RBI တို့ကတုံ့ပြန်ဖြေကြားခဲ့ခြင်းမရှိပါဘူး။ဝန်ကြီးချုပ်နရိန်ဒရာမိုဒီသည်အိန္ဒိယပြည်တွင်းကိုရိုနာဗိုင်းရပ်စ်ပြန့်ပွားမှုကိုတားဆီးရန်အတွက်2020ပြည့်နှစ်တွင်ကမ္ဘာအသင်းချက်ဆုံးလော်ဒောင်းချခဲ့ခြင်းကြောင့်နောက်ဆက်တွဲအကျိုးအဆက်ဖြင့်ငွေကြေးဖောင်းပွားမှုကလှုပ်လှုပ်ခတ်ခတ်ဖြင့်တိုးလာခဲ့ပါတယ်။ UN လုံခြုံရေးကောင်စီမှစစ်ပွဲဆိုင်ရာမိန့်ခွန်းကိုယူကရိန်းသမ္မတပြောဆိုခဲ့တဲ့ဆိုတဲ့သတင်းအပြည့်အစုံကိုလည်းတင်ဆက်ပေးပါမယ်။နယူးယောက်မြို့ကုလသမဂ္ဂ UN လုံခြုံရေးကောင်စီအစည်းအဝေးမှာအရတားတွေကိုရုရှားတပ်တွေကတမင်တကာတပ်ဖြတ်ခြင်းနဲ့ပတ်သက်ပြီးတော့စစ်ပွဲဆိုင်ရာမိန့်ခွန်းတစ်ရက်ကိုဧပြီ5ရက်နေ့ဒီကနေ့မှာယူကရိန်းသမ္မတဘိုလိုဒီမီယာဇာလန်စကီကပြောကြားမှာဖြစ်တယ်လို့ AP ရဲ့သတင်းတွေအရသိရပါတယ်။မြို့တော်ကီရက်အစင်ကြေးဘုံမှာရှိတဲ့မြို့တစ်မြို့မှာရုရှားတပ်တွေပြန်လည်ဆုတ်ခွာပြီးတဲ့နောက်ရဲရဲဆက်ဆက်တပ်ဖြတ်ခံရတဲ့သူတွေရဲ့ရုပ်အလောင်းတွေကိုတွေ့ရှိခဲ့ရပြီးရုရှားအစိုးရထံမှတာဝန်ရှိတယ်လို့ဒကဘာလုံးကဒေါသတကြီးနဲ့အပြစ်တင်ရှုတ်ချခဲ့ကြပါတယ်။ကုလသမဂ္ဂရဲ့အထွေထွေအတွင်းရေးမှူးချုပ်အန်တိုနီကူဒရက်စ်နဲ့၎င်းရဲ့နိုင်ငံရေးဆိုင်ရာဂျီကယ်ရော့စ်မေရီတီကာလိုနဲ့အတူလူသားချင်းစာနာမှုဆိုင်ရာဂျီကယ်မာတင်ဂရစ်တိုဟာမော်စကိုမြို့မှာဧပြီလ4ရက်နေ့ကရုရှားစစ်မြင်အရာရှိတွေနဲ့တွေ့ဆုံခဲ့ပြီးတဲ့နောက်မကြာမီမှာယူကရိန်းသို့ဆက်လက်သွားရောက်ကြမှာလည်းဖြစ်ပါတယ်။အဆိုပါ၎င်းတို့ခီးစဉ်တဲ့တစ်ချိန်တည်းမှာပဲကုလသမဂ္ဂရဲ့ဩဇာအကြီးဆုံးလုံခြုံရေးကောင်စီအစည်းအဝေးမှာယူကရိန်းသမ္မတဇာလန်စကီကဗီဒီယိုခေါ်ဆိုမှုနဲ့မိန့်ခွန်းပြောကြားဖို့အတွက်စီစဉ်ခဲ့ပါတယ်။
ပူချမျိုးရဲ့လမ်းမတွေပေါ်မှာရဲသားတွေလို့ယူဆရတဲ့အလောင်းတွေကိုတွေးခဲ့ရပြီးတော့အလောင်းတချို့ကတော့လက်ပြန်ကျိုးတုတ်ထားတဲ့ဗီဒီယိုတွေနဲ့ဓာတ်ပုံတွေပြန့်နှံ့သွားခဲ့ရမှာရုရှားကိုတကမ္ဘာလုံးကစန့်ကျင်စရာဖြစ်လာခဲ့တာပါ ဒီနောက်မှာတော့ရုရှားနိုင်ငံပေါ်မှာပုံမှန်ပြင်းထန်တဲ့ပိတ်ဆို့အရေးယူမှုတွေထပ်မံချမှတ်ဖို့နဲ့ကုလသမဂ္ဂရဲ့လူ့အခွင့်အရေးကောင်စီဝင်ဖြစ်ကနေဆိုင်ငံ့ထားဖို့အတွက်တောင်းဆိုမှုတွေရှိလာခဲ့ပါတယ်အဆိုပါအရသာစုစုပေါင်း450ကျော်အလောင်းတွေကိုဘူချာမျိုးနဲ့အခြားကီရက်မျိုးစင်ကြေပုံးတွေမှာဖယ်ရှားရှင်းလင်းခဲ့ပြီးဖြစ်ကြောင်းကိုလည်းယူကရိန်းအစိုးရရှင်းနေချုပ်အီရန်နာဘီနီဒီ
ုလောင်း၁၀ကနန်းမြောက်အေဘီသတင်းတော့တွေကတွေ့ရှိမှတ်တမ်းတင်နိုင်ခဲ့တယ်လို့သတင်းဖော်ပြပြီးဖြစ်ပါတယ်ဆက်လက်ပြီးတော့ CNN သတင်းဌာနရဲ့အားကစားသတင်းတပုတ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ Ronaldo ကိုခေါ်ယူခဲ့ကြရာ United အတွက်အလုံးမဖြစ်ဘူးလို့ Wayne Rooney ကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ Ronaldo ဟာအသင်းနဲ့တူအောင်မြင်မှုတွေရယူခြင်းလို့နှွေရည်ကပြန်လည်ပြောင်းရွှေ့လာခဲ့ပေမယ့်အသင်းဘော Wayne Rooney ကတော့သူ့ကိုခေါ်ယူခဲ့တာအသင်းအတွက်အလုံးမဖြစ်ခဲ့ဘူးလို့ပြောခဲ့တာဖြစ်ပါတယ်။အသက်38နှစ်အရွယ်ရှိ Ronaldo ဟာဒီအစည်းအဝေး Manchester United အသင်းအတွက်32ပွဲပါဝင်ကစားထားပြီး18ကိုသွင်းယူထားဖြစ်ပေမဲ့ပွဲကစားနေချိန်အတွင်းမှာသူ့ရဲ့စွမ်းဆောင်မှုတွေကြောင့်ကြီးမားတဲ့ဝေဖန်မှုတွေနဲ့ရင်ဆိုင်ခဲ့ရတာပါဝင်းရိုနီကအသင်းအောက်အနေနဲ့လူငယ်တွေနဲ့အောင်မြင်မှုကိုစားလောင်နေတဲ့ကစားသမားတွေဘက်ကသာအာရုံစိုက်ဖို့လိုတယ်လို့ယုံကြည်နေတာဖြစ်ပါတယ်ရော်နယ်ဒိုကိုခေါ်ယူခဲ့တာ United အတွက်အလုပ်ဖြစ်လားလို့မေးမြန်းခဲ့ရမှာဝင်းရိုနီကအခုချိန်မှာတော့အလုပ်မဖြစ်ဘူးလို့ပဲပြောရမှာပါကျွန်တော်ထင်ပါတယ်သူကဂိုးတွေအများကြီးသွင်းယူခဲ့တယ်အခုနဲ့အစောပိုင်းချန်ပီယံလိပွဲမှာလည်းအရေးပါတဲ့ဂိုးတွေသွင်းယူနိုင်ခဲ့တယ်စပါးနဲ့ပွဲမှာလည်းဟက်ထရစ်ကိုသွင်းယူနိုင်ခဲ့တယ်ဒါပေမဲ့လာမယ့်နှစ်နှစ်သုံးနှစ်အတွင်းမှာကလပ်ရဲ့အနာဂတ်ကိုပြန်ကြည့်မယ်ဆိုရင်အကောင်းဆုံးလုပ်ဆောင်နိုင်မှုအတွက်လူငယ်တွေအောင်မြင်မှုကိုစားတော့တဲ့ကစားသမားတွေနဲ့ပဲသွားဖို့လိုမယ်လို့ထင်ကြောင်းပြောခဲ့ပါတယ်။ဒါအပြင်ဝဲရိုနီကရော်နယ်ဒိုကအသက်20အရွယ်တုန်းကကစားခဲ့တဲ့ကစားသမားမျိုးမဟုတ်တော့ပါဘူး။ဘောလုံးမှာဒါတွေကဖြစ်တတ်ပါတယ်။သူဟာဂိုးပေါက်ချင်းချောင်းနိုင်ပေမဲ့ကျဲတဲ့အပိုင်းတွေမှာအသင်းနေနဲ့အများကြီးပိုလိုအပ်ပါတယ်။သူတို့အနေနဲ့လူငယ်တွေလိုအပ်တယ်လို့အောင်မြင်မှုကိုစားတော့တဲ့ကစားသမားတွေလိုအပ်ပါတယ်လို့ပြောခဲ့တာဖြစ်ပါတယ်။ဒါအပြင်ဝဲရိုနီကအသင်းနဲ့အခုရာသီကိုမှစာချုပ်ကုံဆုံးနှုန်းနဲ့ပေါ်ပါကိုလည်းအသင်းကနေထွက်သွားဖို့တိုက်တွန်းခဲ့ပါသေးတယ်။ပေါ်ပါကိုလက်လွတ်လိုက်တာက United အတွက်အကောင်းဆုံးဖြစ်မယ်လို့ထင်ပါတယ်။သူက United ကိုပြန်လာပြီးခဲ့ကအကောင်းဆုံးမလုပ်နိုင်ဘူးဆိုတာရိုးသားစွာတီးပိုလိုပါတယ်။သူကပြင်သစ်မှာကစားရင်တော့ဒီမှာနဲ့လုံးဝကွာခြားနေတာကိုတွေ့ရပါတယ်။သူက United အတွက်အလုံးမဖြစ်ပါဘူးလို့ပြောခဲ့တာဖြစ်ပါတယ်။ Manchester United အသင်းကလက်ရှိချိန်မှာ Premier League မှာပေးစရာအဆင့်ခွင့်နဲ့နေရာမှာရပ်တည်နေပြီးအဆင့်၄နေရာက Spurs နဲ့သုံးမှတ်ကွာဟနေတာဖြစ်ပါတယ်။CNI သတင်းဌာနရဲ့ဧပြီလ5ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။မကြာခင်မှာကြာရောက်တော့မယ်မြန်မာနှစ်သက်ကူအခါသမယမှာမြန်မာပြည်သူပြည်သားအားလုံးကျန်းမာချမ်းသာကြပါစေလို့ CNI ကနေပြီးတော့ဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်။ CNI သတင်းဌာနရဲ့အစီအစဉ်ကောင်းတွေကို CNI ရဲ့ Facebook Website YouTube Channel နဲ့ Telegram Channel တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်